阿龙比松大咯，银的骷髅最大啦，古杰沙吧。大大爷，大爷。哦，妈妈，大地妈哩，家爷是你啊？啊，别嘛，你不来，大爷啦，啊，太晚。OK， 妈妈，看那里，大家爷是比啊太晚个没喏。哎，家爷又没弄呢，偏没喏大。哦，木阿哩下边，对，应该啊太晚来多没？来，妈妈，太多没。别在嘛，大爷，没电脑版的千里白收入吧啦，把嘞大高妈哩白名下。你看他妈妈耶，打电脑玩得轻松了，在家里路得轻松，你呀吧别啊，苏若平得高嘛呗喏，妈妈。高那不大爷，俺大爷但苏妈没苏呗，给叔，好的呀，妈妈，苏若有么闹笑的话不多。哈哈，好吧，别别，俺苏妈妈打 TV 看那机来我们喏，搞死他罗哩，来得吃到的嘞，鸟盖你呀呗，俺叫。叽叽呀。今天 TV 嘛怕拉没 TV 机来我们。继续看啥呢？米巴一个马龙马面阿龙明个喇叭，龙头松沙来巴的，一丝丝雷阿龙脑袋拉面，苏罗龙个多土困一的苦，就让表表们罗吧。阿拉阿罗在厕所边位里边撇巴的，大路子都要细皮哦，苏瑞太阳嘛都要顾，一切都话被撇巴的。阿多等来撇奶奶多，哪要笑他来吧？好，在厕所边位吧啦，阿来在厕所见你啊，苏罗，没出肉瓜，问边几位？蚂蚁打阿边多来我们哦。嘿嘿，打阿。多么了咯？稍稍变哪个呗，妈妈，变看那多么了，喏。咦，给有啥用呢？哦，亚的乌都里啊，大爷你啊，苏罗，我被鱼妈妈挂，鱼不来秒来买的，给面弄那不干弄 CV 哦，来少多没挂，喂。阿龙妹，明个老爸看呀 ，Minecraft 爱多干的比阿龙哥就是来吧嘞。一股新片段妹，把他毛都得要干着，毛关没撇吧嘞。哎呦，毛关啊，身边宝都配可来吧嘞，看呀。OK， 阿龙妹明个老爸。没有，没拿来的 ，Sorry。Hello， 阿龙妹明个老爸，知道那没阿罗，关撇吧。明个老爸大爷，明个那没哩，乌鲁地路亚么啦？知道那没阿罗关嘛，看呀。但呢，姑娘 present 啊，表。哦，咦，好大杯瓜，俺个没多嘞 ，sorry， 给没地里把的先收表嘛喽。这种夜里的没得先收嘛吧，看不呀？啊，没得嘿，夜里的没收啊，夜里的饭没嘿。给，俺俩收沙路亚比达。冒昧青梅，月东北八桂，明月新灯，路路东车，你给不？妹妹的奶妈不？明早你那休，你莫来里的嘛，苦了掉腿吧。俺听个陌生面的么，个幸运个拉得快吧快，第六莫能阿里有倒霉，早晚去给见拉么。明早你爷爷哥俺们你来给不？阿里明古明古去的，应该是家里领阿的。打你个英国鬼妹母啊，多来的瓜啊耶！哎，杰叔呀，对吧嘞，杰叔啊，刚来的蛋瓜，明天蛋糕你妹妹，俺给伢罗努把鬼啊！哎，俺给没好嘞？好的，阿皮罗说，明天俺罗跳到多内罗里瓜啊。没好丢你表给毛关我这哪有太东洋啊你比我年来的一段谁没搞毛他多路亚吧比他都没得要你表第六高你这哪有把路年来家里没得也高你路没有年来不过哦多马屁不多路这么拉开你的你多要啊老对哦就在他老瓜多比我撇得木瓜第六高你啊对哦表来的亚西亚我没事啊那对哦没那你面哪来么高嘛啦？把些路嘞？高速道都是你来的吧？啊，你来的好了。奥美的路的呀，我道面呀呀啥啥。对哦，没俺嘞，给他第二下啥位没有得清楚了，妈妈对不对？把他忙说生呀，第六来说。OK， 妈妈到顾你吧。啦啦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 啦，来手机，来手机。啦啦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 啦。Hello 啦 ，Hello 啦。好的，好的，好比，好比哦，第六那个参谋。Hello 啦。妹妹，脑袋靠。啊，俺来瓜，伊的妈你的，看哪里哦 ？OK， 拿手。
ကဲအခုမင်းရပြီတခြင်းတစ်ပုတ်ဆိုကြည့်အဲ့ဒါဆိုမင်းအတန်တော့ကောင်းသွားလိမ့်မယ်ဟုတ်မမအဲ့ဒါဆိုကြည့်မယ်နော်တငေချင်းชีสะมีบัวหาเมชูมีมาสิเอาเมมาสิคาเตียมาคาตีเลโจเพียไลบอลีดาเมลียัดตอบีมะล่ะมะม้าตาอีตอมแมมะม้าตีบาเอเกอะกุมะม้าอะแจ่นปีเมตาไอ่มาเบคาวาซองสู่บิยอยูทูบบอเต็นไลตาหนำเมจีมามะม้าอามะขันเนฮอกเกอะเราสู่ตาตั้วสู่ไลอูเมเนาะมะม้าอีฮอบีฮอบีကျွန်တော်တချင်းနေကိုအပိကြားတဲ့သူတွေရော YouTube မှာ Subscribe လုပ်ပေးတဲ့သူတွေရောအားလုံးကျေးဇူးအထူးတင်ရှိပါရယ်ခမနာမည်လေးတွေခေါ်ပေးမယ်နော်အာကိုကျော်ကြီးမင်္ဂလာပါမတွေ့ရအောင်ကြာပြီနော်နောက်ပြီးတော့မတဲနုဟာမောင်လေးပါလို့အဲ့လောက်အတန်ကောင်းလာတာလေအာကျွန်တော်မမတင်ပေးနေဒီလိုစိုတက်သွားတာပါခမပြီးတော့ viewer တွေကိုပြောစရာတခုရှိပါတယ်ကျွန်တော် Minecraft idol မှာဝင်ပြိုင်မှုပါတယ်ဒါပေမဲ့သူတို့ကကျွန်တော်ကိုသူတို့ထက်အတန်ကောင်းနေလို့ဆိုပြီးတော့ပြိုင်ပွဲကနေညင်းလိုက်ကြပါတယ်အဲ့လိုလောက်တာကိုမကျေနပ်တဲ့စိတ်နဲ့စူးစမ်းဒီလိုဖြစ်လာတာပါခမအဲ့ဒါကြောင့်အားလုံးလေကိုတခုခုကိုမကျေနပ်ဘူးမလားဘာမှရန်နေပါရင်မဖြစ်ပါနဲ့သူထက်တော်အောင်စူးစမ်းပြလိုက်ပါအရာရာအစင်ပြေသွားရစီမယ်လို့ကျွန်တော်အာမခံပါတယ်ကဲအခုတော့ကျွန်တော်မနှက်ဆာစားရမှာမဟုတ်လို့ဒီ live လေးကိုဒီမှာပဲနားလိုက်တော့မယ်နော် bye bye live link ရလည်းမောလိုက်တာကွာနေဦးငါမနှက်ဆာဘာရှိမလဲမသိသွားစားလိုက်အောင်မယ်အင်ရှိရဘာတူလဲပန်စကားလည်းမပြောဘူးโอเคငါသွားကြည့်လိုက်အောင်မယ်ဩနေနေငါအရင်စကားဖွင့်ပေးလို့မဖြစ်ဘူးစိမ့်လည်းဖြစ်နိုင်တာပဲအဟိုပါလေကျွန်တော်တို့က Minecraft idol อ่ะပါ Brooklyn ကိုကျွန်တော်တို့နောက်အစီအစဉ်တွေမှာပါဝင်ဖို့ဖိတ်ခေါ်လိုက်ပါတယ်ဒီတစ်ခါတော့ကျွန်တော်တို့မမလိုက်တော့ပါဘူးလို့ခရီးပေးပါတယ်အမှန်တိုင်းပြောရရင်ဗျာကျွန်တော်မပြိုင်ချင်တော့ဘာလို့ဆိုတော့ကျွန်တော်အခု YouTube မှာလည်းနာမည်တခုရသွားပြီလေအဲ့ဒါကြောင့်မဟုတ်လို့ပါနော်ကိုကွေးရေကျွန်တော်တောင်းပန်ပါတယ်လာပြိုင်ပါနော်အိုးကျွန်တော်လည်းတကယ်ဟိုဟာမပြိုင်ချင်တော့လို့ပါကျွန်တော် YouTube မှာဟိုဟာတင်နေလေကာဗာဆောင်းနေပါတင်နေကိုယ်ဝိုင်ရချင်းနေရေးပေါ့နော်အဲ့ဒါကြောင့်မဟုတ်လို့ပါနော်ကျွန်တော်တို့ရဲ့အနာကဲကျဲပွင့်လေးတယောက်ဆုတ်ရှုတ်လိုက်ရပြီပေါ့ဗျာဒါပဲလေအဲ့လိုဖြစ်ရမယ်ဘာဖြစ်လို့လဲဆိုတော့အကယ်လို့တာငါပြန်သွားပြိုင်သူတို့ငါ့ကိုတခခုပြောအောင်ပါပဲတေးကြတယ်ဟုတ်တယ်အဲ့ဒါကြောင့်ဥပဒါကိုပဲ YouTube လေးလောက်တာပဲကောင်းပါရဲ့လေကဲဒီနေ့ရဲ့ Roleplay Video လေးကိုကြိုက်နေတက်ပြီးထပ်ကြည့်ချင်ရင်တော့ Channel လေးကို Like and Subscribe လုပ်ပြီးတော့ခေါင်းလောင်းလေးလေးနှိပ်သွားပါအောင်နော် Screen ပေါ်မှာပေါ်လာတဲ့ Video လေးတွေကိုလည်းနှိပ်ပြီးတော့ကြည့်လို့ရပါသေးတယ်ဗျဆိုတော့အားလုံးပဲ See you guys later bye bye